အားလုံးပဲမင်္ဂလာပါ Adobe Village page ကနေပြီးတော့ကြိုဆိုပါရစေကျွန်တော်ရဲသူအောင်ပါဒီနေ့ကျွန်တော်ဒါဘာသင်ပေးမှာလဲဆိုတော့ကျွန်တော်ခုရောက်နေတဲ့အတိုင်းပဲပေါ့နော်ဒါ mobile Lightroom app ထဲကိုကျွန်တော်ရောက်နေပါပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ဒီ mobile Lightroom application နဲ့မှာ graduated fader လို့ခေါ်တယ်ဒါမှမဟုတ်တချို့ခေါ်ကြဒါ gradient fader လို့လည်းခေါ်တယ်ပေါ့နော်တချို့ photographer တွေခေါ်တာတော့ဒါ gradient fader လို့ခေါ်တယ်ဟုတ်ပြီအဲ့တော့ဘယ်လိုမျိုးခေါ်ကျွန်တော်အရေးမကြီးဘူးဒီ graduated fader သို့မဟုတ် gradient fader ကိုဘယ်လိုမျိုး mobile Lightroom app ထဲမှာအသုံးပြုရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့သင်ပေးသွားမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကြိုပြီးတော့ဒါတတိပေးချင်တာဒီ2ဒီပေါ့နော်ကျွန်တော်တို့ဒီဒါ selected edit ဆိုတဲ့ဒါ local adjustment တွေမှာပါတယ်ပေါ့နော်ကျွန်တော်နေရာတနေရာတွေကိုကွက်ပြီးတော့ effect တက်ရောက်ရတယ် local adjustment တွေမှာပါတယ်အဲ့တော့ဒီ local adjustment တွေကကျွန်တော်တို့ဒီဒါ premium version မှာရတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်စလိုက်အောင်ပေါ့နော်မစခင်ကျွန်တော်ထုံးစံတိုင်းပဲဒီပုံလေးနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလောက်လေးမိတ်ဆက်ပေးခြင်းနဲ့ဒီပုံကကျွန်တော်ဒါဘယ်နေရာမှာရိုက်ခဲ့ရလဲဆိုလို့ရှိရင်ကျွန်တော်ဆွဲလို့ nest လို့ခေါ်တယ်ဒါ Ukraine ဘက်ကမြို့တစ်မြို့မှာပေါ့နော်ကျွန်တော်ဒါဆွဲလို့ nest လို့နေရာလို့ခေါ်တယ်အဲ့တော့ဟုတ်ပြီကျွန်တော်ခုပြောနေတာဒါမရှင်းနိုင်ဘူးအဲ့တော့မျက်စိထဲမှာရှင်းနေဖြစ်သွားအောင်လို့ဒါ Google Map ကိုကျွန်တော်တွားလိုက်မှာပေါ့နော်ဟုတ်ပြီဒီမှာကျွန်တော် mask ကိုဒါဖွင့်ထားတယ်အဲ့တော့ကျွန်တော်ဒီမှာဆွဲလို့ nest ဆိုပြီးတော့ကျွန်တော်ရိုက်ထည့်ကြည့်ထားတာကိုဒါအခုလိုပဲတူတူကြည့်လိုက်မှာနော်အဲ့တော့ဒီကောင်ဒီဆွဲလို့ nest ပါအောက်မှာကျွန်တော်ဒါရုရှားစာလို့ရေးထားပါတော့ဆွဲလို့ net ဆိုတာကြောင့်ကျွန်တော်ဒီကြီးကန်းငှက်အတိုက်အုံပေါ့နော်လုံးဝအတိုက်အုံလို့ကျွန်တော်အသေးပဲပြန်လို့ရတယ်ဒီမှာ lasta beach နဲ့ ganesta ဆိုတာကျွန်တော်ရုရှားလို့ခေါ်ရရပါတော့ဒီဘေးနားမှာရှိနေတဲ့အပြာရောင်ကြီးအကြောက်ဒါကျွန်တော် black sea လို့ခေါ်တယ်ပေါ့နော်အဲ့တော့ zoom ဆွဲပြီးတော့ကျွန်တော်ပြမယ်ဒီမှာ Yalta မြို့ကဒါမှကျွန်တော်တဲခဲ့တဲ့မြို့ပေါ့နော်ဒီမြို့ကနေပြီးတော့ကျွန်တော်ဒီကမ်းခြေတစ်လျှောက်ပေါ့နော်ဒီ black sea ကမ်းခြေတစ်လျှောက်ကိုဒါကျွန်တော်တယောက်တည်းယထာစီလိုက်လမ်းလျှောက်လိုက်ဓာတ်ပုံရိုက်လိုက်ယထာစီလိုက်လမ်းလျှောက်လိုက်ဓာတ်ပုံရိုက်လိုက်ကျွန်တော်ဒီတကြောလုံးကိုဒါတယောက်တည်းသွားဘူးပဲပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဘယ်နေရာရောက်နေလဲဆိုလို့ရှိရင်ဒီမှာ Sinfera Ball ရဲ့ဒီနားလေးဟုတ်ပြီနော်ဒီမှာ Sinfera Ball ဆိုတာရှိတယ်ဒီကောင်လေးပေါ့နော် Sinfera Ball ဆိုတာကျွန်တော်တို့ဒီဒါသူ့ရဲ့မြို့နာမည်ပေါ့နော်ဒီ Sinfera Ball နဲ့ Silvester Ball ဒီဒါသူ့ရဲ့မြို့တွေဒီမြို့ထဲမှာကျွန်တော်တို့ဒီ၄စိတ်ရှိရပေါ့နော်အခုဒီမှာဆိုလို့ရှိရင်ကျွန်တော်ဒါBlack Sea ဒါလုံးဝ Black Sea ပင်လေဟုတ်ပြီအဲ့တော့ကျွန်တော်မြန်မာနိုင်ငံဘယ်နားမှာလဲဆိုတော့ကျွန်တော်ပြမယ် zoom ဆွဲပြီးတော့ဟုတ်ပြီ Caspian Sea Iran ပေါ့နော်ဒီဘက်ကျွန်တော်ဒီဘက်အရှိတောင်ဘက်လေးမှာပေါ့နော်ကျွန်တော်မြန်မာနိုင်ငံရှိဟုတ်ပြီနော်ဒီမှာကျွန်တော်မြန်မာနိုင်ငံဒါဆိုလို့ရှိရင်ဒါလူချင်းမင်းတို့မျက်စိရဲ့ရှင်းမယ်နဲ့တူရဲ့ဒါကီလိုမီတာပေါင်း8500ကျော်ရှိရပေါ့နော်ဒီကျွန်တော်မြန်မာနိုင်ငံကနေပြီးတော့ကျွန်တော်ခုသွားထားတယ်ဒီဆွဲလို့ nest ပေါ့နော်ဆွဲလို့ nest ကိုဒါကီလိုမီတာပေါင်း8500ကျော်ရှိပါတယ်ဒီမှာကျွန်တော်ပုံနေအများကြီးရိုက်ခဲ့တယ်ဟုတ်ပြီအဲ့တော့ထားလိုက်တော့ဒီမှာဆွဲလို့ nest ကျွန်တော်ပြန်ပြမယ်ပြလို့ရှိရင်ဒီမှာကျွန်တော်ပုံနေအများကြီးရှိရပေါ့နော်ဒီမှာပုံနေအများကြီးရှိတယ်သူ့ထဲမှာကျွန်တော် photo တွေကိုဝင်ကြည့်လိုက်လို့ရှိရင်ဒီမှာကျွန်တော်ပုံနေအများကြီးရှိတယ်ဒီပုံနေလိုမျိုးပဲကျွန်တော်လည်းရိုက်ခဲ့တယ်ဟုတ်ပြီနော်ဒီပုံတွေကကြတော့ဒါသူတို့ရိုက်ပြီးတော့တင်ထားတဲ့ပုံတွေပေါ့နော်ဒါနောက်ပိုင်းဆိုလို့ရှိရင်မြန်မာလူမျိုးတွေလည်းဒီနေရာကိုအလဲပတ်နေရာဖြစ်သွားပြီးတော့လဲကြလိမ့်မယ်လို့လဲလို့ကောင်းတဲ့နေရာဖြစ်ရွေးကြလိမ့်မယ်လို့ကျွန်တော်ထင်တယ်ဒါဖြစ်လာမှာဟုတ်ပြီနော်ကျွန်တော်သွားခဲ့တော့ကြတော့ဒါအာရှဆိုလို့ကျွန်တော်မျက်နှာနဲ့တယောက်ပဲရှိတယ်ကျွန်တော်မှတ်မိသလားပေါ့နော်ကျွန်တော်တယောက်ပဲရှိတယ်ကျွန်တော်တရုတ်တောင်မှမတွေ့ခဲ့ဘူးပေါ့နော်ဟုတ်ပြီနော်ဒီပုံတွေကဒါသူတို့ရိုက်ခဲ့တဲ့ပုံတွေအဲ့တော့ကျွန်တော်လည်းမြန်မာလူမျိုးတယောက်အနေနဲ့ဒီလိုမျိုးကျွန်တော်ပုံတွေရိုက်ခဲ့အများကြီးပဲဒါကျွန်တော်ရိုက်ခဲ့တဲ့ပုံတွေနော်ဒါလုံးဝ Google ကနေပြီးကျွန်တော်စေ့ထားတဲ့ပုံတွေမဟုတ်ဘူးဟုတ်ပြီနော်ဒါကျွန်တော် copyright လည်းညှိစရာအကြောင်းမရှိဘူးဒါကျွန်တော်ကိုယ်တိုင်တယောက်တည်းဒီနေရာကိုကျွန်တော်ရဲ့ဝါသနာရပါတော့လမ်းလျှောက်ပြီးတော့ရိုက်ခဲ့တဲ့ပုံပဲဒီထဲမှာဒီအစာအုပ်ထဲမှာဆိုလို့ရှိရင်လည်းဒါကျွန်တော်ရောက်ဘူးတယ်ဘာမှမရှိဘူးအပေါ်တက်လက်တက်လို့ရတယ်ဝင်ကြီးဒါ ruble 300ပေါ့နော်မြန်မာငွေနဲ့ဆိုလို့ရှိရင်6000လောက်ရှိမှာပေါ့နော်ဒါအထဲထဲမှာဘာမှတော့မရှိဘူးဒီတိုင်းပဲသူ့ရဲ့ပကြီးကားတွေဘာညာတာရကားပေါ့နော်တကယ်လို့ဖတ်ကြည့်နေဆိုလို့ရှိရင်ကျွန်တော်ဒါ Wikipedia မှာဝင်ဖတ်ကြည့်လိုက်လို့ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ photo editing ဘက်ကိုကျွန်တော်တို့ဆက်သွားလိုက်အောင်เนาะကျွန်တော်နည်းနည်းမိတ်ဆက်နေရနဲ့ဒါကျွန်တော်ဝါသနာအရာမျိုးကျွန်တော်ဒီမိတ်ဆက်ပေးရပါတကယ်လို့ကျွန်တော်ဒီပုံနဲ့ပတ်သက်ပြီးတော့ဒီတိုင်းပဲကျွန်တော်ဖြစ်တယ်လို့ပဲပြောသွားမယ်ပုံကိုမိတ်မဆက်ပေးဘဲနဲ့ editing အကြောင်းမှကျွန်တော်ပြောသွားမယ်ဆိုလို့ချင်းဒါကျွန်တော်မပြောလို့ရှင်ဘယ်သူမှသိမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ key ကိုရောက်ခဲ့တာကျွန်တော်တယောက်တည်းပဲရှိလို့ကျွန်တော်တယောက်တည်းပဲရှိလို့ဆိုတာဘယ်သူမှအဖို့မပါဘဲနဲ့ရောက်ခဲ့လို့เนาะဒီပုံကကျွန်တော်ဒါလူကြီးမင်းတို့စိတ်ထဲမှာတခြားinternet ပေါ်ပုံကိုကျွန်တော်ဒီ download ယူပြီးတော့ရှင်းပြနေရဆိုပြီးတော့လည်းစိတ်ထဲမှာထင်နိုင်လို့
ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြနေခြင်းဖြစ်ပါတယ်ကျွန်တော်ဒီဒါ landscape ပုံတွေကိုတုံတန်အောင် download ယူပြီးတော့ဟိုသူများပုံတွေကို download ယူပြီးတော့ရှင်းပြတတ်တဲ့နေရာမှာမပါပါဘူးကျွန်တော်ဒီ portrait ပုံတွေကိုပဲ download ယူရပါတော့ကျွန်တော်လည်း portrait ရိုက်ဘူးတယ်ဒါပေမဲ့ကျွန်တော်သူများပုံတွေတော့ဒီလိုမျိုး portrait ပုံဆိုလို့ရှိရင်ကျွန်တော်ဒီမရှင်းပြတတ်ဘူးပေါ့နော်ကျွန်တော်ရဲ့ဒီ shooting ပုံတွေနဲ့မှာကျွန်တော်ဒီရှင်းပြခြင်းဖြစ်ပါတယ် okay အဲ့တော့ကျွန်တော်တူတူစလိုက်မယ်ပေါ့နော်ဒီထဲမှာကျွန်တော်ဒီ selected edit ထဲမှာဒါ graduated fader သို့မဟုတ် gradient fader ဆိုတာရှိတယ်ပေါ့နော်အဲ့တော့ graduated fader gradient fader ကိုကျွန်တော်ယူသုံးဖို့အတွက်ဒီဘက်ဘယ်ဘက်အောက်တောင်မှာဒီအဆက်ကလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီအပေါင်းခလုတ်လေးကိုနှိပ်လိုက်အဲ့လိုနှိပ်ပြီးသွားလို့ရှိရင်ကျွန်တော်ညာဘက်စုံစုံမှာကျွန်တော်တို့ဒီနေ့သင်ပေးမယ်ဒီ graduated fader gradient fader ရှိပါတယ်ဟုတ်ပြီအဲ့တော့ဒီလိုမျိုးအခြေအနေကိုရောက်ပြီဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ graduated fader ကိုယူသုံးလို့ရတဲ့အစင်းတဲ့အနေထားကိုကျွန်တော်ရှောင်းနေပြီဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီကောင်လေးကိုနှိပ်လိုက်ပါဘောနော်နှိပ်ပြီးလို့ရှိရင်ကျွန်တော်ဘာပေါ်လာမလဲဆိုလို့ရှိရင်ဒီလိုမျိုး line 3ချောင်းနဲ့အဆက်ကလေးပေါ်လာတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်ကကြိုက်တဲ့နေရာကိုခေါ်ဆွဲလို့ရတယ်ဟုတ်ပြီနော်ဒီ line 3ချောင်းနဲ့ကျွန်တော်အခုအလဲမှာမြင်နေရတဲ့ဒီအပြာရောင်အဆက်ကလေးဒီဘာကိုပြောနေရလဲဆိုလို့ရှိရင်ဒါ graduated fader ရဲ့ပုံစံပဲဒီအပေါ် line နဲ့အောက် line ကကြတော့ကျွန်တော်တို့ကဒါ fader တန်ဖိုးအနည်းများကိုကျွန်တော်တို့သတ်မှတ်ပေးရအောင်ခေါ်တယ်ပေါ့နော်ဒီအပေါ် line နဲ့အောက် line ဝေးနေရသည်ကျွန်တော်တို့အပေါ်ကနေပြီးတော့ effect တစ်ခုကိုကျွန်တော်တို့ကတက်ရောက်မယ်ဆိုလို့ရှိရင်အပေါ်ကနေစပြီးတော့ကျွန်တော်တို့ဒီ100ရာခိုင်နှုန်း effect ဒီတက်ရောက်တယ်အောက်မြင်းချောင်းလေးကိုကျွန်တော်တို့ကရောက်သွားရဲဆိုတဲ့အချိန်မှာ effect ဒီဒါ fader တန်ဖိုး0အနေနဲ့ကျွန်တော်တို့ဒီရောက်သွားရဲဆိုပြီးတော့စိတ်ထဲမှာဒါမှတ်ထားလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ထားလိုက်ပါဦးဗျာ light မှာကျွန်တော်ဒီ exposure ကို short လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ exposure ဒီ -2.21 တို့ဒီမှာပေါ့နော် -3.02 ဆိုရယ် exposure ဆိုရယ် slider ဘားတွေက effect လေးอ่ะကျွန်တော်ဒီအပေါ်ကမြင်ကြောင်းပေါ်မှာဒါ100ရာခိုင်နှုန်းတက်ရောက်မယ်ပြီးရင်ကျွန်တော်အောက်မှာကျတော့ exposure 0ဖြစ်သွားမယ်အဲ့ဂျားထဲမှာဒီအပေါ်ဆုံးမြင်ကြောင်းနဲ့အောက်ဆုံးမြင်ကြောင်းဂျားထဲမှာဒီဒါ exposure တန်ဖိုးဒီ -3.02 ဆိုတဲ့effect 100ရာခိုင်နှုန်းကနေပြီးတော့ဒီအောက်ဆုံးမြင်းချောင်းရောက်တဲ့ဒီဒါတဖြည်းဖြည်းချင်းစီတူသည်လျော့သွားမှာကိုဒါ graduated fader ဒါမှမဟုတ်ကျွန်တော် gradient fader လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ကနောက်ထပ် graduated fader နဲ့ပတ်သက်ပြီးတော့ဘာတွေသိဖို့လိုသေးလဲဆိုလို့ရှိရင်ကျွန်တော်ဒီ effect လေးကိုကျွန်တော်တို့အကြာကြီးဖိလိုက်တာ ਨੇ အောက်မှာကျွန်တော် mask option 3မျိုးပေါ်လာတယ်ဒီ mask option 3မျိုးကဒါ duplicate mask ဆိုတာကြောင့်ကျွန်တော်အခု exposure short ခဲ့တဲ့ဒီ point လေးကိုကျွန်တော်တို့ကcopy ကူးမယ်ဆိုလို့ရှိရင်နောက်ထပ် copy ကူးတာမဟုတ်ဘူးเนาะဒီ effect လေးကိုကျွန်တော်တို့ဟုတ်တယ် copy ကူးပြီးတော့ဒါ copy ကူးရဲဆိုတာဒါ duplicate လုပ်တယ်လို့လည်းခေါ်တယ်ပေါ့เนาะတူတူပဲအဲ့တော့ဒီမှာ duplicate copy ကူးခြင်းတယ်ဆိုလို့ရှိရင်ဒီ duplicate mask လေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော် effect တွေနှစ်ဆဖြစ်နေတယ်ပို့ပြီးတော့မဲသွားတာပေါ့เนาะတကယ်လို့ကိုကမှဒီ effect ကိုအောက်မှာတက်ရောက်စေခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ဖြောင်းမြန်ပြန်လာလိုက်ပေါ့ဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်ဖြောင်းမြန်ပြန်လှန်လို့ရတယ်ပြီးရင်ကျွန်တော်တို့ကဒီအပေါ်အောက်အနေနဲ့တက်ရောက်လို့ရတယ်ဒီ gradient fader ကိုနော် graduated fader ကိုကျွန်တော်တို့ဒီအပေါ်အောက်အနေနဲ့တက်ရောက်လို့ရတယ်ပြီးရင်ကျွန်တော်ဘယ်ညာဆိုတဲ့ side by side အနေနဲ့လည်းကျွန်တော်တို့ဒီအခုလိုတက်ရောက်လို့ရတယ်ဒီအတွက်ကြောင့်မလို့လူချင်းမင်းကကိုယ့်ရဲ့ပုံမှာဒီ effect ကိုပေါ့နော် effect တစ်ခုကို gradient fader နဲ့အပေါ်အောက်တက်ရောက်ချင်တာလားဒါမှမဟုတ်ကျွန်တော်ဘယ်ညာ side by side တက်ရောက်ချင်တာလားဆိုတာကိုလိုတလို့စဉ်းစားပြီးအသုံးပြုလို့ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ effect လေးကိုအကြာကြီးပြန်ထောက်လိုက်မယ်ဆိုလို့ရှိရင်နောက်တစ်ခုကဘာရှိလဲဆိုလို့ရှိရင်ကျွန်တော် reset mask ရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် reset mask ကကြတော့ဒါကျွန်တော်တက်ရောက်ခဲ့တဲ့ effect တွေကိုပြန်ပြီးတော့ reset ပြန်ချလိုက်ဟုတ်ပြီနော်အဲ့လိုမျိုး reset ပြန်ချလိုက်လို့ရှိရင်သူဒီ overlay အနေနဲ့ပေါ်တယ်တကယ်လို့ကိုကမပေါ်စေချင်ဘူးဆိုလို့ရှိရင်ကျွန်တော် overlay ကိုအဖွင့်ပိတ်ကဘယ်လိုလုပ်ရအောင်ကျွန်တော်တခြား selected edit ဖြစ်တဲ့ radial fader တို့ brush tool မှာကျွန်တော်တင်ပေးခဲ့လို့ပဲပေါ့နော်ဒီအကောင်လေးကိုကျွန်တော်ဒီနောက်တစ်ချက်ထောက်လိုက်လို့ရှိရင်ဒါကျွန်တော်ဒီ overlay ပျောက်သွားလိမ့်မယ်ဟုတ်ပြီနော် overlay ဆိုတာဒါကျွန်တော် effect တက်ရောက်ထားတဲ့နေရာကိုမျက်စိမှာမြင်အောင်လို့ဒီလိုမျိုးကြောင်းတောင်ကာလာအနီအောင်ပန်းရောင်ကြီးနဲ့ဒါပြနေတာဒါကို overlay လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီကောင်ကိုထောက်ပြီးတော့ဒီမှာ delete mask နှိပ်မယ်ဆိုလို့ရှိရင်လည်းဒီ mask လေးဒီပျောက်သွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒါ graduated fader နဲ့ပတ်သက်ပြီးတော့ဒါအကုန်လုံးဘယ်လိုအသုံးပြုရမလဲဆိုတာသိသွားပြီဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီကောင်ကို effect လေးတစ်ခုအတူတူထည့်ကြည့်အောင်နော်ကျွန်တော်ဒီမှာဆိုလို့ရှိရင် exposure ကိုကျွန်တော် short လိုက်မယ်နောက်ပြီးကျွန်တော်တို့ကဒီမှာ highlight ကို short မှာလာပါတော့ဒီကလို highlight ကို short တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ကောင်းကင်မှာပို့ပြီးတော့တိမ်တွေကိုကြီးကြီးလင်းပြက်ပြက်တတမြင်ရမယ်ဟုတ်ပြီနော်နောက်ပြီးဒီမှာကျွန်တော် shadow ကို draw မှာလာကျွန်တော်အမျိုးမျိုးကစားလို့ရတယ်အဲ့တော့ဟုတ်ပြီဒါလူချင်းမင်းတို့တကယ်ချင်းတို့ဒီကျွန်တော်တို့ exposure ဒီ basic panel လို့ခေါ်တဲ့ဒီ exposure contrast highlight တွေမှာကိုကြိုက်တဲ့ gradient fader ကိုကျွန်တော်တက်ရောက်လို့ရတယ်တကယ်လို့ဒီမှာကျွန်တော် effect တွေကိုဒီလိုမျိုးအမျိုးမျိုး fader နဲ့တိုးပြီးတော့ဒီ line ချောင်းလေးကိုကျွန်တော်ကဆွဲပြီးကစားမယ်ဆိုလို့ရှိရင်ဒါလူချင်းမျိုးတို့တဘောပေါ့နော်
ဟုတ်ပြီအဲ့တော့ကျွန်တော်ဒီ tutorial video မှာကြာတော့ကျွန်တော်အမြန်အနေနဲ့ဒီမှာကျွန်တော်တို့ဒီ color တစ်ခုကိုထည့်ပြလိုက်မယ်ဟုတ်ပြီဒီမှာဒီလို color မျိုးပေါ့နော်ဒါမျက်စိနဲ့မြင်အောင်လို့အဲ့တော့ color ကိုကျွန်တော်တို့ကအောက်ပိုင်းထိတဖြည်းဖြည်းတက်ရောက်စေချင်တယ်ဆိုလို့ချင်းအောက်ကလမ်းကြောင်းလေးကိုဒီ line လေးကိုနော်ကျွန်တော်အောက်ကိုဆွဲပေးလိုက်ဒါဆိုလို့ချင်းကျွန်တော်ပြပြလေးတက်ရောက်နေလိမ့်မယ်ဟုတ်ပြီနော်ကျွန်တော်နောက်တစ်ခုအနေနဲ့ဒီမှာ clarity တက်ရောက်လို့ရတယ်ဒီမှာ dehaze ပေါ့နော် dehaze ကိုကျွန်တော် short လိုက်တယ်ဆိုလို့ရှိရင် new ပုံသဏ္ဍာန် effect မျိုးလေးကိုကျွန်တော်ရနေလိမ့်မယ်ဟုတ်ပြီနော် okay ဒီမှာကျွန်တော်ဒီမှာ color တစ်ခုကိုဒီ color လေးကိုကျွန်တော်ထားလိုက်နောက်တစ်ခုကကျွန်တော်သွားမယ်ဆိုလို့ရှိရင်ဒီမှာ noise တွေရှိမယ် sharpness တွေရှိမယ်ဒီမှာနောက်ထပ် slider bar တစ်ခုက more တက်ရောက်မှလား different တက်ရောက်မှလားကျွန်တော်အမျိုးမျိုးကစားလို့ရတယ်ဒါကြလို့ကိုကမှတက်ရောက်ပြီးတော့မှအစင်မပြေတော့ဘူးအကုန်လုံးကျွန်တော်တို့မကြိုက်တော့ဘူးဆိုလို့ရှိရင်လည်းဒီမှာကျွန်တော်တို့ delete mask လုပ်မှာလားဘယ်လိုအသုံးပြုလို့ရလဲဆိုတော့ဒါပြောရင်းနဲ့ပဲ mobile Lightroom နဲ့မှာ graduated fader ကိုဘယ်လိုအသုံးပြုရမလဲဆိုပြီးတော့ကျွန်တော်ရှင်းပြတယ်ဒီနေ့ tutorial video လေးကတော့ဒီလောက်ပါပဲအဲ့တော့ဒီနေ့ကျွန်တော်တို့သင်ပေးတဲ့ knowledge sharing video ကိုဒါလူချင်းမင်းတို့တကယ်ချင်းတို့ကြိုက်နေတတ်မယ်လို့ထင်တယ်ကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ video တွေမှာအတူတူထပ်တွေ့ရအောင်အားလုံး good luck အဆင်ပြေပါစေ see you